နိုင်ငံတော်နာဆာကဝန်ကြီးချုပ်ကြီးကြားသိနိုင်ပါသည်အောက်မှာပေါက်ကြရလျှောက်လုံးနေတာနော်ပကုံးမှာအပွင့်နေခက်လေးတွက်တဲ့သူကတွက်တွန်လိုင်းလုံးလုံးချမ်းသာတယ်ဆိုလို့ရှိရင်လာလို့ပါကိုစီနေရာလွှဲပေးပါမယ်စစ်တပ်အုပ်ချုပ်ခဲ့တဲ့အောက်မှာနေခဲ့ရတဲ့လူတွေကျမပြန်မေးချင်တယ်စစ်တပ်ရှိခဲ့တော့ဘာဖြစ်ခဲ့လဲဖော်လို့မယ်မင်္ဂလာပါ Top News Myanmar Channel ကနေကြိုဆိုလိုက်ပါတယ်တွန်လိုင်းလုံးလုံးချမ်းသာတယ်ဆိုလို့ရှိရင်လာလို့ပါကိုစီနေရာလွှဲပေးပါမယ်နော်အကောင်းပြောတာပါကျွန်တော်ပါဇက်နဲ့ဟိုဟိုနှင်းပြောတာမဟုတ်လာလို့ပြပါပါစံနဲ့ဒီတိုင်းပြောတာလူတိုင်းပြောတတ်တယ်ဒါပေမဲ့လာလုတ်ပြပြီးတော့တမာကြည့်လိုက်ကွာဒီမြားကိုကျိုးရှာလို့ရတယ်ဆိုလုတ်လို့ရရင်လာလုတ်ပြပါနော်ချားသူများတွေတော့မတိဘူးနော်အဲ့ဒါကွန်ပျူတာမတန်းလို့ချပေးနေတာအခုဒီမှာကွန်ပျူတာမတန်းလို့ချရတဲ့မှာဆိုကျွန်တော်အဖွဲ့အစည်းကြီးကြတော့ဗီဒီယိုလည်းမတင်နိုင်တာချားပြီနော်အဲ့တော့တခုရှိတာကအခုကျွန်တော်တို့ကွန်ပျူတာမတန်းလို့ချတဲ့ဟာမက်ဆန်ဂျာတွေကိုကျွန်တော်တယောက်တည်းစာပြန်လို့မနိုင်ဘူးကျွန်တော်ကလေးနဲ့နှစ်ယောက်ဝိုင်းပြန်တယ်သူကကျွန်တော်ကွန်ပျူတာမတန်းလို့ချမယ့်ဟာဆိုလက်မှတ်လေးထောင်ပြီးခဲ့တယ်မတော်လို့ကြံပြီးခဲ့လို့ရှိရင်ကျွန်တော်တောင်းပါနော်ကွန်ပျူတာမတန်းလို့ချာမှာကျွန်တော်တို့ကနာမည်စင်းရင်းဝင်တာနာမည်စင်းရင်းဝင်မှာရှင်းနှမ်းမှာနာမည်စင်းပါမှာအကယ်၍ကွန်ပျူတာမကြောက်ဘူးဆိုရင်နာမည်စင်းမဝင်အမည်မရှိစင်းနဲ့လာကုန်လို့ရှင်းနှမ်းထုတ်ရင်ဗန်ထဲမှာကြံငွေဆိုရင်ဒါခြာကြရင်တတော်ပြောထားတဲ့ချုပ်တွေကကြောက်တယ်ဗျာနာမည်စင်းပေးပါဆိုမပေးပဲခိုးလွဲတယ်ချုပ်တွေဗန်တီးတဲ့လူတွေကဒါတော့ကျွန်တော်ဗန်နံပါတ်ကိုမချလို့နော်ဗန်နံပါတ်ကိုဘယ်တော့မှကျွန်တော်လက်လို့ဆိုပေမဲ့ချက်အဲ့လိုနာမည်စင်းတွေမပေးလို့ဘာဖြစ်လို့လဲကျွန်တော်ကဗန်ထဲကိုဝင်လာတဲ့ငွေတွေတူကောင်းစင်တဲ့လူရှိနေစေချင်တယ်သူများအပြောကိုကျွန်တော်မခံနိုင်ဘူးလာခဲ့လာမင်းဘယ်လာလူထားတယ်လာတမပေးထဲမှာနာမည်ရှာပြမယ်အဲ့လိုမျိုးပုံစံဖြစ်စေချင်လို့ကျွန်တော်တို့ဒီနာမည်စင်းတွေလုပ်ပေးတာဒါကြောင့်မလို့ချုပ်တွေကျတော့နာမည်စင်းမပေးဘဲနဲ့ခိုးလွှဲတဲ့လူတွေရှိတယ်အဲ့ဒါဆိုရင်အမည်မရှိစင်းနဲ့လက်ကုန်ပါတော့ဒါကြောင့်မလို့နာမည်စင်းလေးပေးပါလို့ပြောတယ်နေရောဟိုဟာဒါကြောင့်မလို့ကွန်ပျူတာမတန်းလွှာတွေမရဘူးဆိုကျွန်တော်တောင်းပါအာမနာပါနဲ့ဒါပေမဲ့ချက်ချင်းတော့စာမပြန်နိုင်တာခွင့်လို့ပါအခုဆိုနောက်ပိုင်းကျွန်တော်ညဘက်12နာရီတစ်ချက်ဒီလောက်မှကျွန်တော်စာပြန်တယ်ဘာဖြစ်လို့စောစောပိုင်းရင်သွားပြန်လို့ရှိရင်အားလည်းမအားတာဒါကြောင့်နောက်တစ်ခါကစောစောပိုင်းဆိုသူများတွေမအိတ်သေးရင်စာတွေပြန်လာရင်ကျွန်တော်ပြန်လို့မပြီးတော့ဘူးတနေ့လုံးအဲ့တော့သူများတွေအိတ်တဲ့အချိန်ကိုခိုးပြန်တယ်ကျွန်တော်ကအဲ့လိုမျိုးအဲ့တော့လူရုပ်ကိုလည်းကြည့်အောင်အရင်ရပြတာကျွန်တော်အဲ့လာကြောက်ပါတယ်နော်အခုဒီနေ့ဒါပြောချင်တာကတော့အခုကွန်ပျူတာချာပေးတယ်မှာတလာကွန်ကညီလေးစီတူဆိုခုနေ့ကယုံထီပတ်စံလာပေးွားတယ်တလာကွန်မှာအင်္ဂါနေ့တိုင်းဈေးရှိတယ်အဲ့ဒီဈေးမှာတော်လိုင်းစဖြစ်တဲ့ကဒီနေ့အချိန်တည်းအလူခံပေးနေတာစီတူဆိုကောင်းဆောင်ပြီးတော့အမှရှိတဲ့လူငယ်တွေအားလုံးကတော်လိုင်းအတွက်အလူခံပေးနေတဲ့ဈေးနေ့တိုင်းမှာဒီနေ့ထိပဲနော်ဘရောမမနေဘူးအဲ့တော့အားလုံးပေါင်း6800ဘက်တရီကိုကျွန်တော်အပြင်မှာရိတ်ခါတွားယူနေလို့ညီလေးစီတူဆိုကယုံမှာလာပေးပါအခုကြီးဗီဒီယိုဖိုင်လေးလုပ်ပေးပါတူလာအတ္တကိုထည့်ဝင်တဲ့လူတွေအားလုံးတိအောင်လို့တဲ့အဲ့တော့ကျွန်တော်ကလည်းဒီအောင်ဗီဒီယိုဖိုင်လေးနဲ့ကွန်ပျူတာတော့ပြန်ချပေးလိုက်ပြီးပါပြီဓမ္မတွေမပြီးဘူးထည့်ဝင်တဲ့လူတွေအနေနဲ့ရှင်းတန်းထွက်လာရင်ကြည့်ပါဒီနာမည်စင်းတိုင်းစီတူဆိုနဲ့တလာကွန်မှာညီကောင်မောင်တို့ကများဆိုတဲ့ခေါင်းစဉ်နဲ့6800ဆိုတဲ့ငွေရှင်းတန်းမှာစာရင်းပါလာပါမယ်ပြီးလို့ရှိရင်ကျွန်တော်ကလည်းဘယ်ကိုချပေးရဆိုတော့ပြန်ပြီးရှင်းတန်းမှာထုတ်ပြန်ပေးပါတယ်အဲ့ဒီရှင်းတန်းက Union Brother ရှင်းတန်းဖြစ်တဲ့အတွက်လစဉ်လတိုင်း12ရက်နေ့ရက်15ရက်အပြင်မှာ Union Brother ရှင်းတန်းကိုထုတ်ပေးပါတယ်အဲ့ဒီမှာအလွတ်လှူတဲ့ငွေတွေစာရင်းအကုန်လုံးပါပါတယ်နော်50 30 20ရာစာကျွန်တော်အကုန်လုံး50လိုလိုမရှိပါဘူးတခါတည်းကြမှာလားအဲ့လိုအဲ့ဒီငွေရစာအကုန်လုံးသူ့နာမည်စင်းနဲ့သူအလုံးချပြပေးပါလေနော်နောက်တစ်ခုကတော့အောင်ကိုဝင်းဥဆောင်တော်ဖနှက်ယုံမှညီကိုမောင်တို့မှများဆိုပြီးတော့18500ဘက်ကိုဒါမက်ဆန်ဂျာကနေကျွန်တော်လွှဲပို့လာပါလက်ရှိကျွန်တော် Union Brother အဖွဲ့တွားနေတဲ့ပုံစံကျွန်တော်ဘယ်မှမအလူလိုက်မခံပါဘူးအဖွဲ့ဝဲတွေအလူခံတာရှိတယ်ပြီးလို့ရှိရင်မက်ဆန်ဂျာကနေကျွန်တော်ချိတ်ဆက်ပြီးတော့လွှဲလာတာရှိတယ်အဲ့ဒါလိုနေရာမှာကျွန်တော်မက်ဆန်ဂျာဒီအေးမင်းကိုကိုစီဆိုတဲ့နာမည်အနောက်မှာဘလူးမတ်ပါတယ်ဘလူးမတ်ဆိုအပြာရောင်ဂွေးထဲမှာအပြူအမှန်ချစ်ကလေးအဲ့ဒီအပါမှာကျွန်တော်အကောက်အစ်စ်ပါနော်အခုတမှကျွန်တော်အလှူချင်တူပြမယ် USA နိုင်ငံအမေရိကန်နိုင်ငံကနေကိုအောင်ကိုဝင်းမက်ပန်းမီတာစုက3300ဘတ်လွှဲထားရှိတယ်ဒါဒီနေ့လွှဲလာတာနော်အဲ့ဒါဆိုရင်အဲ့ဒီအကောက်အထုကိုတွားလွှဲနေတာတဲ့လတိုင်းပြီးလို့ချင်းရင်ကိုဇွဲအတွက်ကိုစီထည့်ပေးပါဆိုပြီးတော့ပိုင်လိုက်သေးတယ်အဲ့ဒီကျွန်တော်အကောက်အထုကအေးမင်းကိုကိုစီနာမည်နဲ့ပဲကျွန်တော်ပုံမဲ့တင်ထားတယ်ကျွန်တော်ပို့မှာတင်တဲ့မှန်တယ်များအကုန်တင်ထားတယ်ဒါပေမဲ့အဲ့ကောင်ကျွန်တော်ကိုဘလော့ထားတယ်နော်ဂုံပြုမတန်းတော့ပါချပေးတယ်ဒါပေမဲ့လူထည့်ဝင်တဲ့လူတွေတိရမှာကကျွန်တော်ရှိမှထည့်ဝင်လာကုန်လို့ရှင်းန်းထုတ်လို့ရှိရင်ကိုနာမည်စရင်ကိုပါလာမယ်လေကျွန်တော်တလောက်ရှင်းအောင်လုပ်ပေးထားတာဗျဟုတ်တယ်မလားအပင်ပန်းခံပြီးရှင်းအောင်လုပ်ပေးတာအဲ့လိုလေဖြစ်လာမှာစို့လို့နော်ဒါကြောင့်မလို့ပတ်စံများများလှူတော့မယ်ဆိုလို့ရှိရင်ဖုံးဆက်ပါကျွန်တော်အကောက်ဟုတ်မဟုတ်တခြားစီစီဘီမှာကိုယ့်ရဲ့ချွေးနှဲစာကိုလွှဲပေးပါနော်ဘာဖြစ်လို့ဆိုတော့နိုင်ငံခြားမှာရှိတဲ့လူတိုင်းကဒီငွေတွေကပေါ်တိတိရလာတာမဟုတ်ဘဝနဲ့ရင်ချွေးနဲ့သွေးနဲ့ရင်းပြီးမှရလာတဲ့ငွေတွေဒီဟာခွေးလက်ထဲကိုအထက်မခံနိုင်ဘူးနော်ဒါကြောင့်မလို့ပတ်စံတော်နိုင်တဲ့ပတ်စံပါဝင်တော့မယ်ဆိုရင်ကိုယ့်ကိုတခြားစီစစ်ပါနော်အဲ့တော့တလက်စာတွေပြောချင်တာကနိုင်ငံခြားမှာတဲ့ကိုစီတို့ကထိုင်းမှာဆိုရင်ထောက်ပို့ငွေတွေကိုအတင်းအဓမ္မကောက်ခံနေတယ်ဆိုတော့ကိုစီအတင်းအဓမ္မကောက်ခံနေတာလားကိုစီအကောက်ကိုမရရအောင်ရှာပြီးတော့ထည့်လာကြတာလားဆိုတော့ထည့်ဝင်တဲ့လူတွေကိုယ့်ကိုမှန်ဝါချပြီးတော့နော်အဲ့တော့ကျွန်တော်တို့တော်လှန်ရေးကကိုနေ့ကပြောတရားတဲ့နီးအရာကိုလူကျင်လို့တရားမျှတမှုကိုလူကျင်လို့တော်လှန်နေတာစိတ်ချပါကျွန်တော်တို့ကိုယ်တိုင်လည်းတရားမျှတတဲ့နီးလန့်ပဲတော်ပါလိမ့်မယ်နော်မတရားမှုကိုဘယ်သူ့ပေါ်မှာမလုပ်ဘူးရှင်းရှင်းလေးပဲနော်ကိုနဲ့အမြင်မတူရင်တော့ရန်တူတို့မတတ်မှတ်ဘူးရန်တူဘက်ကပေါင်းတဲ့တူကိုမှရန်တူတတ်မှတ်တာရန်တူအားရအောင်လုပ်တဲ့တူကိုမှရန်တူတတ်မှတ်တာရှင်းရှင်းလေးဒါကြောင့်မလို့ကျွန်တော်တို့တွားနေတဲ့တော်နယ်ရေးမှာအမှန်တရားလိုချင်တဲ့အတွက်တစ်ဖက်ရန်တူလို့အောက်တန်းကျဆိုဘယ်တော့မှလုပ်မှာမဟုတ်ဘူးကျွန်တော်တို့တွေအမှန်တရားလမ်းကြောင်းပေါ်တော့တာနော်အဓိကအထူးသဖြင့်တော့ဒီငကိုဆိုရင်တော့ကျွန်တော်ကွန်ပျူတာမတန်းလို့ဗီဒီယိုဖိုင်လေးနဲ့တင်ပေးနိုင်ပါတယ်အခုနောက်ပိုင်းမှာမတင်ပေးနိုင်တာအခြားတူတွေအနေနဲ့အားလုံးတောင်းမှန်ပါတယ်ဒါဒီနေ့ကအဖွဲ့အစည်းတစ်ခုကနော်ဒီစီတူဆိုကလည်းကျွန်တော်နဲ့တိုက်ရိုက်မတွေ့ွားတဲ့အတွက်သူ့ကိုထဲဝင်တဲ့လူတွေတိအောင်ဗီဒီယိုဖိုင်လေးတောင်းထားလို့ကျွန်တော်ရိုက်လက်စားတစ်ခါရိုက်တာပြီးလို့ရှိရင်ဒီအောင်ကို
ကိုအောင်ဝင်တို့ကိုအောင်ကိုဝင်တို့ကသူတို့ဖနက်ဆက်ယုံမှာရှိတဲ့အကောင်စုပေါင်းပြီးတော့အမျက်လက်စင်ကောက်တာဆိုတော့သူတို့ထဲတဲ့လူတွေအနေနဲ့ငါထဲလိုက်တဲ့ခေါင်းဆောင်ဘယ်ကိုပတ်စံပို့လိုက်တယ်အဲ့ဒီပို့လိုက်တဲ့နေရာကတော့ online မြင်ပြန်ရောက်လားဆိုတာကိုတိဖို့အတွက်ကျွန်တော်တို့ video file လေးရှင်းပြတာဖြစ်ပါတယ်နော်အဓိကတော့အမှန်တကယ်အားလုံးနားလည်လူတွေဆိုရင် video file နဲ့ရှင်းပြတာမလိုပါဘူးကျွန်တော်ချိန်မှာထည့်ရင် computer မှာတက်လာချပေးမယ်ပြီးလက်ကုံလို့ရှင်းနှတ်ထုတ်ရင်ကိုယ့်နာမည်စင်ကိုစစ်နိုင်ပါတယ်နော်အားလုံးရှင်းလင်းစွာကျွန်တော်တို့ထုတ်ပေးထားတာပါခင်ဗျအဲ့တော့ online ရင်းနဲ့ပတ်သက်လို့တခုပြောချင်တာကနော်ကိုရိုးရှာလို့ရတယ်ဆိုရင်တော့သူများဖွဲ့တော့မတည်ကျွန်တော်တို့ဖွဲ့မှာလာခဲ့ပါနေရာလွှဲပေးဖို့အစင်းနစ်ပါနော်ဟိုနေရာဆိုရင်ကျွန်တော်ကိုဒီကတာဝန်ရှိတဲ့နိုင်ငံအဆင့်ဘဟုကတော့စဉ်စစ်တာခံရတယ်ကျွန်တော်အဲ့တော့ကျွန်တော်တို့လူမျိုးကအချိန်မရွေးအထဲကိုရောက်သွားဖို့ဝင်မလေးဘူးစစ်ကောင်စီလက်ထဲထဲရောက်သွားဖို့ဝင်မလေးဘူးဒါပေမဲ့ကျွန်တော်မကြောက်ဘူးလားမေးကိုဘဟုကအတွက်ကြောက်တာပေါ့ဗျာလူဟာလက်ကလေးဓာလေးထိတောင်မှနာတတ်တဲ့ဟာကြီးကြောက်တာဟုတ်တယ်မလားအတက်နဲ့ရင်းပြီးရမယ်ရမကြောက်ပဲနေမလားဒါပေမဲ့လို့ပေါ်လိုင်းစက်လုတ်ထဲကငါအသက်သေရင်ပေးပစီဆိုတဲ့ခံယူချက်နဲ့လုတ်တယ်လက်ရှိတဲ့ပြည်တွင်းမှာနော်ဖန်စည်းခံနှိပ်စက်ခံဘုံကျက်တက်ဖြက်ခံထိနေတဲ့တူတွေကိုကြည့်ပြီးတော့ကိုယ့်ရဲ့သွေးကပိုပြီးရဲတယ်အဲ့တော့အသက်ဆိုတာနှစ်ခါမတရားဘူးအမှန်တရားလှုပ်ဖို့အတွက်ကြောက်နေရင်တော့တပွားလုံးတေးရမှာအမှန်တရားလှုပ်ဖို့အတွက်လှုပ်ရင်းနဲ့တေးသွားတာမြတ်တယ်ဆိုလို့ခံယူချက်နဲ့ကျွန်တော်လှုပ်တာကျွန်တော်မှအချိန်မရွေးအန်တွေကြောက်နိုင်တဲ့အနေအထားရှိတယ်အဲ့တော့တော်လိုင်းနဲ့ပတ်သက်လို့လူများနိုင်ငံမှာလှုပ်ရတယ်လူများနိုင်ငံဥပဒေတွေရှိတယ်နော်ကျွန်တော်ဆိုရင်ဒါအဲ့ဒီကဆိုနှစ်ဖွဲ့အောင်လာတာဘိုးအဆင့်ဆင်းစစ်တာနော်မြို့နယ်ခရိုင်နေအဆင့်မဟုတ်ဘူးနော်ကျွန်တော်တို့မထုတ်ပြန်လို့ဘာလို့တို့ကလည်းမပြောခိုင်းဘူးတို့ကလည်းကိုကိုဟိုတရားခံပုံစံမျိုးလာစစ်တာမဟုတ်ဘူးအဲဒီလိုမိတ်ဆွေပုံစံမျိုးလည်းကောက်ကောက်မုံမုံရင်ရင်ကြီးကြီးနဲ့ပဲဆိုတော့ဟိုကိုလည်းစိတ်ချမ်းသာတယ်အဲ့တော့ဒါပေမဲ့လို့ဘလောက်ပဲရင်းနှီးရရင်းနှီးဥပဒေရဥပဒေပဲဥပဒေကိုကြော်လွန်ရင်တော့ကျွန်တော်လည်းထိမှာပဲဒါပေမဲ့စိတ်ချပါကျွန်တော်လုံနိုင်တဲ့ဟဲ့ဒီတော်နိုင်ရင်မှလုံနေမှာပါနော်ကျွန်တော်မလုံနိုင်လို့ကျွန်တော်ဒီပြောက်သွားတယ်ရက်တန်သွားတယ်ဝင်သွားတယ်ဆိုရင်တော့မှတန်တဲ့လူတွေလုံနိုင်တဲ့စနစ်ကိုကျွန်တော်တို့တိစောက်ပေးနေပါတယ်အဲ့ဒါပါလေ PSC network ကျွန်တော်အလွတ်လှူတဲ့ငွေလာတိုင်းရှိပြီးသားနော်ဒီငွေတိုင်းသွားနေမယ်ဆိုကျွန်တော်ဘာမှခေါင်းမလျှောက်ဘူးဒါပေမဲ့ PSC network ကိုဘာဖြစ်လို့လုံလဲဆိုတော့မတော်လို့ဟုတ်တယ်မလားအခုကုန်ပိုင်ကမလုံနိုင်ဘူးကျွန်တော်ကထပ်ပြီးမလုံနိုင်တော့ဘူးဆိုကျွန်တော်ယူနေဗလာဒါမှာပါဝင်နေကြတဲ့ထဲဝင်နေကြတဲ့ပြည်သူတွေအင်အားတော်နိုင်မှယော့သွားမယ်အဲ့ဒါလို့မယော့အောင်လူကိုအားကိုးတဲ့စနစ်ကနေလွတ်အောင်မူကိုအားကိုးတဲ့စနစ်ဖြစ်အောင်ကျွန်တော် PSC network ဆိုတာကိုအတက်တွင်းပြီးလုပ်နေတာပါအရန်ပင်ပန်းတယ်နော်ညီးပြယုံနေအဲ့ဒါတွေမပြေလည်သွားဘူးညီးနေလို့လည်းတော်နိုင်ရမအောင်မြင်တာဖြစ်တဲ့မညီးပြတာဒါကြောင့်မို့တခါကြရင်လေအားထပ်ဖို့တွေကဘလို့ခွက်ခေါက်တွေကဘလို့တိန်ကြုံပြီးတော့ပြောရင်ကျွန်တော်အရန်စိတ်နာတယ်အော်ငါတို့တော်နိုင်အောင်အဲ့ဒါလို့ပြောတဲ့ဒူတွေလည်းအကျိုးခံစားရမှာဒါကြောင့်မို့လို့ကျွန်တော်ကတော့ရှင်းတယ်မဟုတ်ရင်မခံဘူးလာလို့ပါဇက်ကမပြောနဲ့နော်ခွက်ခေါက်တို့ကိုကျိုးရှာလို့ရတယ်။အဲ့တခုရှိတာပေါ့ကျွန်တော်ခုနကပြောသလိုကျွန်တော်လက်ရှိစားနေတာတော့ဂူလောင်ထဲမှာရိတ်ခါဂူလောင်တွေကျွန်တော်ယူစားတယ်။ကျွန်တော်အပြင်အလုပ်လုပ်တော့မဟုတ်24နိုင်အခုဆိုညပဲကြည့်။နော်ဒါညတိုင်းအိတ်သက်ခံပြီးလုပ်နေတာ။အဲ့တော့ဂူလောင်တွေကယူစားတယ်။ရိတ်ခါတွားဖို့တယ်တွားတယ်ကားစီဖို့ဒီတည်းကထဲတယ်။ထမင်းကျွေးရတယ်သူများတို့ကျွေးသလိုကိုလည်းဒီတည်းကထမင်းဝယ်စားတဲ့အချိန်ကျရင်ဝယ်စားတယ်။ဒီအပြင်ဒါရိတ်ခါယူရိတ်ခါပို့တွားလာကုန်ရသေးမှရှိပြီးသား။အခြားကိုကျိုးစီးပွားအတွက်ကျွန်တော်လှုပ်ထားနေတယ်တနေရမှမရှိဘူး။ဒါကြောင့်မို့လို့ဗဇက်ကမပြောနဲ့။လုံနိုင်တယ်ဆိုရင်လာခဲ့ပါအကျိုးအမြတ်ရတယ်ကိုကျိုးရှာလို့ရတယ်ဆိုရင်ကိုစီနေရအကုန်လုံးကိုလွှဲပေးလိုက်မယ်အုံပွဲငပြောပွဲနဲ့လွှဲပေးလိုက်နော်စစ်တပ်မရှိရင်ဘာဖြစ်သွားမလဲတဲ့နှစ်90လောက်စစ်တပ်အုပ်ချုပ်ခဲ့တဲ့အောက်မှာနေခဲ့ရတဲ့လူတွေကျမပြန်မေးချင်တယ်စစ်တပ်ရှိခဲ့တော့ဘာဖြစ်ခဲ့လဲတိုင်းပြည်တယံစာတတီတိုင်းပြည်တွေကမြေတွေတခြားတိုင်းတစ်ပါးသားတွေအုပ်ဆိုးသွားတယ်နော်ခိုးခိုးပြီးဝေသွားတယ်ကုန်အောင်လုတ်သွားတယ်ပြည်တွင်းထဲမှာရှိတဲ့ပြည်သူတွေရဲ့ပညာရေးစုပ်ပြတ်တက်သွားတယ်เนาะကျန်းမာရေးစီးပွားရေးအားလုံးချွတ်ချုံကျသွားတယ်เนาะစစ်တပ်မရှိရင်ဘာဖြစ်သွားမလဲဆိုတာထက်စစ်တပ်ရှိခဲ့တာဘာဖြစ်သွားလဲဆိုတာကိုကျမတို့ကမေးရမှာဖြစ်တယ်เนาะနောက်တစ်ခုကဘယ်တော့မှမနိုင်နိုင်ပါဘူးကွာလေတဲကအစိုးရပါဟာလာเนาะတိုက်ပွဲတွေမှာလည်းနင်တို့တွေပဲကြာနေတာနင်တို့တွေပဲပြည်ပြေးနေတာနင်တို့တွေပဲပြည်ဖြတ်နေတာလို့ပြောတဲ့လူတွေကိုဘာပြောချင်တာလဲဆိုလို့ရှင်လဲနဲ့ဆိုင်ကယ်အပြေးပြန်ခိုင်းပြီးတော့မှဆိုင်ကယ်အနိုင်ရနေတာကိုကြံဖန်ပြီးဂုဏ်ယူနေတဲ့လူတွေအတွက်အဆက်တရားဆိုတာဘယ်နာမှလဲလို့ပြန်မေးရမှာကျမတို့ကနော်ပြန်မေးရမလို့ဖြစ်နေပြီပေါ့နော်ရှင်တို့မှအဆက်တရားတိတ်ခါတရားကိုကျင်းစာတရားလူဆိုတဲ့အတိဘာမှမရှိတော့လောက်အောင်ရှင်တို့တွေကတုံးစားလို့မရတဲ့ငတုံးငအများကပအလင်မှာနော်အာမမတိတဲ့နော်နလပိန်တုံးများဖြစ်နေတာကကိုကိုကိုရှက်သိမ့်နေပြီလို့ပဲကျမကပြောချင်ပါတယ်နော်နောက်တစ်ခုကကျမဘာပြောချင်လဲဆိုရင်ဟာလာမြမပြီးမှပြန်လာပြီးပြောပါလားလို့နော်မြောက်လိုင်းရှိလားပြောပါလားလို့နင်တော်အခုပြည်ပြေးဖြစ်နေရတာလို့လိုင်းပေါ်မှာထိုင်ပြီးတော့ပြောနေမဲ့စားတနက်ကင်ပြီးနင်ကိုယ်တိုင်လာဝင်တိုက်လိုက်ပါလို့ပြောနေတဲ့လူတွေကိုကျမပြောချင်တာကကျမတို့ပြည်သူတွေအကုန်လုံးတနက်ကင်နေစရာမလိုဘူးနော်ရှင်တို့တောင်နားလေဘူးလို့တယ်ကျမတို့အားလုံးတနတ်သွားကင်နေစရာဘာအကြောင်းမှမရှိဘူးဘာလို့လဲဆိုတော့ရှင်တို့စစ်တပ်ကချိနဲ့ပြီးတော့မှအိုနာကြိုးကန်းနေစုထားပြီးတော့ဟာလာငါတို့ဘယ်အချိန်ထွက်ပြေးလို့ရမလဲဆိုတာကိုပဲတစ်ချိန်လုံးကြံ့စီနေတဲ့လူတွေပဲကြံ့ခဲ့တဲ့နော်အ
အိမတန်ညံ့ပြင်းပြီးတော့မှပြည်သူကိုတတ်ဖို့လောင်နေပြည်သူကိုဘယ်လိုအနိုင်ကျင့်ရမလဲဘယ်လိုကောက်ကျစ်ရုပ်မာရမလဲဆိုတာကိုပဲတစ်ချိန်လုံးတွေးနေတဲ့ကောင်တွေကိုကျမတို့ပြည်သူအလုံးတနက်ကင်ပြီးထွက်တိုင်နေစရာမလိုဘူးကျမတို့ကဗာလေစစ်တပ်ကလူတွေမဟုတ်ဘူးเนาะကျမတို့ပြည်သူတွေကနေရဲစွမ်းတတိရှိစွာပြက်သားခိုင်မာစွာဒီလမ်းကိုရှောက်ခဲ့တာဖြစ်တဲ့အတွက်ပြည်သူချင်းချင်းအပေးအယူတဲ့နေဖို့ပဲလိုတယ်နော်အဲ့တော့ကျမတို့ကထောက်ဖို့လုပ်တဲ့အရာတွေကိုထောက်ဖို့လုပ်မယ်ပြောတဲ့စကားတွေကိုပြောမယ်ကုံကုံပြောမယ်ရှင်ကျမတို့စားနေတာတောက်နေတာအိတ်နေတာအားလုံးဒီတော်လှန်ဖို့တော်လှန်နေဖို့ဆိုတဲ့အတိတရားကိုခေါင်းထဲမှာလက်ရှိအခြေအနေမှာအသေးရိုက်ထည့်ထားတဲ့အတွက်နော်ကျမတို့ကဘာကူမှစောက်ကူမဆိုင်ပဲအရှိကူပဲဖြောင်ဖြောင်သွားနေတာဖြစ်တယ်နော်အဲ့အတွက်စစ်တက်ရှိလာပါလို့ရှင်တို့ပြောနေစရာမလိုအတိုင်းမေးကျမတခုတော့ပြောလိုက်ချင်းတယ်ကျမတို့လက်ရှိမှာပြည်သူလူထုလူတို့အားလုံးရဲ့စိတ်ကိုကျမကအားလုံးကိုစားပြောခြင်းနဲ့ပြည်သူတွေရဲ့စိတ်ထဲမှာဘာရှိလဲသိလားအကယ်၍သာကျမတို့ရဲ့အသက်အချောင်းနဲ့တိုင်းပြည်ကြီးငြိမ်းချမ်းသွားမယ်ဆိုရင်ရှင်တို့တောင်တတ်ဆရာမလိုပဲကိုကိုကိုတတ်ပြီးပြလိုက်မယ်နော်ငါအသက်အချောင်းနဲ့ငါတိုင်းပြည်ကိုလဲပေးမှာပါကွာဆိုပြီးတော့ပြုံးပြုံးလေးနဲ့ကြေကြေနက်နက်ကြီးနဲ့ကျမတို့ကကိုကိုကိုစတေးပြီးတော့တိုင်းပြည်ကိုကာကွယ်ပေးသွားမယ်လူတွေဖြစ်တယ်နော်ရှင်တို့လိုနော်အယိုးအရင်ကြိုက်ရကြိုက်ရဟာလားတခိချံတဲ့ကခွေးဖြစ်ရဖြစ်ရဆိုတဲ့စိတ်တမျိုးတွေတော့ကျမတို့မှာမရှိဘူးဒီစိတ်တမျိုးတွေနဲ့တော့ကျမတို့လာနိုင်လို့မရဘူးရှင်ရှင်တို့ဗဇက်ကပြောနေတယ်စိတ်တမရှိရင်တိုင်းပြည်ကြီးကဘယ်လိုဖြစ်သွားမလဲစောင့်ကြည့်ပါဘာညာပြောနေတာရှင်တို့အုံနောက်မရှိခြင်းပဲဖြစ်တယ်ရှင်တို့အတိတရားမရှိနေခြင်းသာဖြစ်တယ်လက်ရှိရှင်တို့စစ်တပ်ကြီးကရှိနေခဲ့တာတိုင်းပြည်ထဲမှာဆိုလို့ရှင်နှစ်ပေါင်းမြောက်များစွာရှိသွားပြီနော်နှစ်ပေါင်းမြောက်များစွာအခြေခံပြီးတော့အခြေတုတ်ပြီးတော့ခိုးသမျှဖွက်သမျှအရာတွေနဲ့လေဖွဲ့စည်းထားပြီးတော့အဲ့ဒီမိသားစုဝင်တွေအဲ့ဒီဆွေမျိုးအတိုင်းဝိုင်းတွေအဲ့ဒီအတိုင်းဝိုင်းတွေကိုရှင်တို့ခိုင်ခိုင်ခန့်ခန့်တိဆောက်ပြီးသားစစ်တပ်ကြီးဖြစ်တယ်နော်အဲ့တော့အဲ့ဒီစစ်တပ်ကြီးဒီလက်ရှိတိုင်းပြည်အတွင်းထဲမှာတောင်မှအမျိုးမျိုးစစ်ရှုံးနေတယ်ဟုတ်လားနော်တူမီနဲ့စခဲ့တဲ့ပြည်သူလူထုနော်လက်နက်ကိုမောင်းခိုးစင်းနဲ့ဝယ်ပြီးတိုက်နေရတဲ့ခက်ခက်ခဲခဲပြည်သူလူထုရဲ့ချွေးနှဲစာနဲ့ဟုတ်လား PDF တွေတော်လည်းတပ်ဖွဲ့တွေကိုထောက်ပံ့နေတဲ့အနေအထားပုံစံနဲ့တွားနေတာတော့ရှင်တို့စစ်တပ်ကြီးကရှုံးနေတာလေအဲ့တော့အဲ့ဒီစစ်တပ်ကြီးတိုင်းပြည်မှာမရှိရင်ဘာဖြစ်မလဲဆိုတော့တိုင်းပြည်မှာရှိလဲစောက်တုံးမကြဘူးဆိုတာရှင်တို့လက်ရှိတက်တည်ပြနေခြင်းဖြစ်တယ်ရှင်တို့မြင်တတ်အောင်ကြည့်လိုက်အောင်ကိုတိုင်းပြည်တွင်းထဲကဟာလာဘာလက်နက်မှမရှိပဲထတော်လန်နေတဲ့လူတွေကိုတော့ရှင်တို့စစ်တပ်ကနိုင်အောင်မတိုက်နိုင်ဘူးအဲ့တော့ရှင်တို့အားကိုးနေတယ်ရှင်တို့စစ်တပ်ကတခြားတိုင်းပြည်ကလာပြီးတော့လေကျမတို့တိုင်းပြည်ကိုဟာလာပြာဖြစ်အောင်ဟောဒီလူခြေပလိုက်မယ်ဆိုရင်တော့လက်ပိုက်ကြည့်နေရမယ်ဟာဒီဘယ်နေရာမှာများစောက်တုံးကြလဲလို့ကျမကပြန်ပြီးမိကွန်းထုတ်ခြင်းတယ်ပြည်သူကိုဖိနှိပ်ပြည်သူကိုတက်ပြည်သူကိုအမျိုးမျိုးနော်ပုံကျဲတိုက်ခိုက်နော်ကိုသားသမီးတွေကိုမိသားစုတွေကြတော့ဟုတ်လားရွှေပေါ်မြတင်ထားပြီးတော့မှအဲ့ဒီသားသမီးတွေအဲ့ဒီမိသားစုတွေအတွက်တိုင်းပြည်တွေကပြည်သူလူထုကိုတစားခံလုပ်ပြီးတော့နော်ရှင်တို့လို့စောက်အောင်အောင်မရှိတဲ့လူတွေလက်ထဲကိုတနတ်ထည့်ပေးထားပြီးတော့ဒါအမျိုးသားရေးပါဒါတိုင်းပြည်ရေးပါဒါလူမျိုးရေးပါဆိုတဲ့ဂျင်းတွေထည့်ပြီးတော့မှနော်သူတို့မိသားစုတို့ကာကွယ်ပေးခိုင်းထားတဲ့အရာတွေနော်အယိုးလေးတွေချပေးတဲ့ဟာတွေရှင်တို့အယိုးလေးတွေကောက်ကောက်စုပ်ပြီးတော့မှဟာလာငါတို့တိုင်းပြည်ကြီးအတွက်ဆိုပြီးတော့ရှင်တို့တွေကနော်ပြည်သူကိုပြန်တက်တာတကယ်တော့ဘာမှတိုင်းပြည်အတွက်မဟုတ်ရှင်စရာကောင်းတဲ့နော်ငါတို့လှုပ်ပြလိုက်ရင်တော့ဒီအချိန်မှာငါတို့နေရကောင်းကောင်းတစ်ခုတော့ရမှာပဲဆိုတဲ့ရှင်စရာကောင်းလို့ကောင်းတဲ့ရှင်တို့ရဲ့စိတ်ဓာတ်တွေကိုပဲကျမတို့ပြည်သူလူထုကအခုချိန်မှာအထင်သာအရှင်းသာမြင်နေရခြင်းဖြစ်တယ်နော်အဲ့တော့ကျမတို့ပြည်သူတွေကနော်ဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်နော်ငါတို့ကြန့်ခိုင်နေရမယ်ငါတို့အင်အားရှိနေရမယ်ငါဘယ်တော့မှအားလျှော့လို့မရဘူးငါတို့ဒီလမ်းကိုရောက်အောင်သွားမယ်ရောက်အောင်ရှောက်မယ်ရောက်အောင်တိုက်မယ်ဆိုတဲ့စိတ်ပဲပြည်သူတွေမှာရှိတဲ့အတွက်ရှင်တို့တွေကိုပြည်သူတွေကစောက်ကယူလုံးဝမှမဆိုင်ဘူးရှင်းတယ်နော်အဲ့တော့ကျမကတော့ပြောစရာစကားတွေအများကြီးပဲကြက်မှသေးတယ်ဒီဗီဒီယိုဖိုင်ထဲတော့တိတ်မလုံလောက်သေးတယ်တော့နောက်ဗီဒီယိုဆက်ကြည့်ပြုံးပေါ့ရှင်เนาะအဲ့တော့ကျမအခုပဲပြောချင်ပါတယ်เนาะဒါကတော့ကျမတို့ပြည်သူလူထုကိုပြောချင်တာပေါ့အချင်းချင်းပြိပခါဖြစ်နေတာတွေပေါ့မှာအာယုံမဆိုင်ပဲနဲ့ကျမတို့သွားမယ်လမ်းကြောင်းကိုပဲအာယုံဆိုင်ပြီးသွားလို့ကျမအနေနဲ့ဒါကျမတို့ပြည်သူလူထုတွေကိုဟိုတောင်းဆိုချင်တယ်เนาะညောင်ပြည်မှာ290လောက်တစုတည်းတစ်ဖွဲ့တည်းနဲ့ဒီစစ်တပ်အာဏာဒီအာဏာရှင်တွေကိုချေမှုန်းခဲ့ကြတာ290ရှိခဲ့ပြီတစုတည်းတစ်ဖွဲ့တည်းနဲ့
ဘာမှအရာမရောက်ဘူးအရာမထင်ဘူးအလုံးမဖြစ်ဘူးဆိုတာဒီအချိန်မှာတက်တည်ပြနေခြင်းဖြစ်ပါတယ်နော်နှစ်90လောက်တက်တည်ပြခဲ့ပြီးပြီဖြစ်ပါတယ်အဲ့ဒီအတွက်ကျမတို့ရဲ့အင်အားဒီကျမတို့ရဲ့နိုင်ဖို့အတွက်အကွက်ဒီ view ဟာဒီကျမတို့အချင်းချင်းစီးလုံးညီညွတ်နေဖို့ပဲလိုပါတယ်ဒါကြောင့်မို့တော်လန်ရေးကိုပဲရှေ့ရှုကြပါဘယ်တော့မှကျမတို့နောက်မဆုတ်ဘူးဆိုတာကိုပြောချင်ပါတယ်ခင်ဗျားတို့စီကံထုတ်တဲ့လူတွေကမှစီကံကိုစပြီးတော့မလိုက်နာပဲနဲ့ပြည်သူလူထုကိုဘာဖြစ်တယ်ညာဖြစ်တယ်ရှောက်ပြောနေတာဘလို့လို့ရမှာလို့ခင်ဗျားတို့လူစုလူကောင်းပြည်သားသမ်းမှာနော်ခင်ဗျားတို့သားသမီးတွေလည်းလို့လို့ကြိုက်လားကိုချင်းဇာနာတရားသိထားနော်ခင်ဗျားတို့သမီးတွေခင်ဗျားတို့သားသမီးတွေကိုထဲ့တနေ့ကိုထဲ့ရလားဟမ်ဘာလို့ဒီမှာသာသမီကြတော့ခမားတို့စင်ပြည်သူစင်မှုတန်ဥပဒေနဲ့အညီဟုတ်လားခမားတို့ထုတ်ပြန်ထားတာပဲဘာဟိုနယ်လုံးဝင်ကြီးလိုအပ်ချက်တွေဘာလဲဒါမှတော့လည်းမသိဘူးနော်ခမားတို့ဥပဒေနဲ့အညီလုံးလို့ဦးမင်းအောင်ဟန်ကအသွင်သွင်းပြောထားတာနိုင်ငံတော်နာဆာကဝင်ကြီးချုပ်ကြီးကြားသိနိုင်ပါသေးအောက်မှာပေါက်ကြရရှောက်လုံးနေတာနော်ပကုံးမမအပွင့်နေခက်တွေတွက်တဲ့သူကတွက်နော်ငါထုတ်လို့ရတယ်ဆိုတဲ့သူကလှုပ်ခမားတို့သာသမီတွေထဲပါလားခမားတို့တကယ်လိုအပ်နေတယ်ဆိုခမားတို့သာသမီတွေအရင်ထဲရှင်းလားကျုပ်တော့ခင်ဗျားတို့နေရာမှာဆိုကျုပ်သားသမီးကြီးကျုပ်သားသမီးကြီးတဲပါထဲ့ပြီးမှခင်ဗျားတို့သားသမီးသူများကိုကျုပ်ကလုံးမှာနော်အောက်တန်းသားကြီးနော်ရှင်းရှင်းပဲရောင်မကျေနဲ့လဲသေးလားရောင်မင်းတို့လှုပ်တဲ့အပုပ်တွေအကုန်ပေါ်မှာစောက်ခွေကိုမဆိုင်ဘူးနော်ငါနာမည်ဇော်ဘုံဝင်းဘောင်ရှင်လေးရေးတဲ့ကြာသွားပါပြီအေးကကြွကြော်ထားတယ်ကျင်ညာချက်ထုတ်တယ်ဘီဖက်မီတာတွေမှာရေးတာပေါ်ပြရတယ်တန်တွဲမောင်ရွှေလေးရေးတဲ့ကိုအေးကတက်ခိုက်သိမ့်မယ်လိုက်ပြီသို့တော့ကျွန်တော်တို့တက်မလို့ဘက်မှာတော့တရင်အမောင်ချထားတဲ့အတွက်ဘာတစ်ခုမှကျွန်တော်တို့မသိရပါဘူးအားတမတော်တဲ့နေတိုက်ပွဲတဲ့နေစစ်တဲ့နေကိုဖော်ပြလေးရှိတဲ့အာတဲ့ရင်အရင်မတည်းအာနိုင်ချီပြချဘောချီတွေမှာတော့မောင်ရှင်လေးရေတက်ကကြတာမဟုတ်ပါဘူးဟပေးလိုက်တာပါမဟာဘူရာရနောက်ဆုံးပေးလိုက်တာပါအဘအကွက်လေးစောက်ရမ်းလာပါတယ်ခင်ဗျာလို့ပြောနေကြပါတယ်တေချာတာတို့ကတော့နောက်ဆွဲတဲ့အနေနဲ့ဘွားမှာကုန်းသင်းလုံးတွေမြင့်တက်နေပြီကုန်းသင်းလုံးတွေမြင့်တက်တဲ့ထမင်းနေငတ်နေပြီဒီမှာတိုက်ပွဲမှာဒဏ်ရာရတဲ့လူတွေကိုကုသစရာစေဝါမရှိရတဲ့စေဝါတွေပြက်လက်နေပါတယ်ဆိုပြီးငုံညီးတန်တွေကိုတခါလေးကြားရပါတယ်ဆိုလိုချင်တာကရခိုင်မှာကအခုကြည့်မယ်ဆိုလို့ရှိရင်ကျမတို့အမ်းမရှိမယ်အမ်းကဒိုင်းစစ်ဌာနချုပ်ရှိတဲ့အတွက်အမ်းမှာဆိုလို့ရှိရင်ကျမတို့နာပါခါရှိမယ်အမ်းမျိုးရှိမယ်မြို့တော်စစ်တွေရှိမယ်ကြောက်ဖြူဆိုလို့ချင်းစီမံကိန်းကြောက်ဖြူမလေးချုံရှိမယ်နောက်ထပ်တောင်ကုတ်တောင်ကုတ်ဆိုကျမတို့ပြည်ပေါ့နော်ဗရာအိုချေပင်တောင်ကုတ်စတဲ့မြို့လင်းကားမြို့ကလွဲလို့ရှိရင်စတဲ့မြို့အားလုံးကြီးပါရခိုင်တပင်းနယ်လုံးကြီးပါဟာအေးလက်ကိုကြားသူဆိုတဲ့တော့ဖြစ်တယ်ဆိုတော့ကြက်တွေကိုချင်းနဲ့ထည့်ပြီးတော့ခြံကတ်ထားမယ်အစာမကျွေးရေမတိုက်ဖဲနဲ့ထားလို့ရှိရင်အထဲထဲမှာဟင်းသားတွေပျက်စီးရပျက်စီးတောင်းကြုံလို့ကြက်တွေလည်းချင်းနဲ့မှထည့်ပြီးအငတ်ထားမယ်ဆိုရင်ဇက်တူသားစားမယ်အနေအထားမျိုးရှိပါတယ်ဆိုလိုချင်တာကတော့နော်ဒီရခိုင်ပြည်မှာအေးအသိမ့်ပိုက်တယ်ဆိုရင်မြို့တွေအကုန်လုံးကိုနော်ဆေးဝါးတင်းတင်းခွင့်အာစားသုံးမှုတင်းတင်းခွင့်စားတာတွေအကုန်လုံးကိုဖြက်လေးဖြက်နဲ့စနစ်တကျပိတ်ဆို့လိုက်မယ်ဆိုလို့ရှိရင်အထဲထဲမှာဘလို့ဖြစ်မလဲဆိုတာကျွန်တော်စိတ်ဝင်စားစားနဲ့ပဲဆက်လက်ဆောင်ကြည့်ရမှာဖြစ်ပါတယ်နောက်ခုကဖြစ်ကြီးနိုင်ငံရေးမှာသူ့ဘက်ကိုယ့်ဘက်ကွဲတာကိုလက်ခံပေးလို့ရပြီမဲ့ကို့လူသူ့ဘက်သားဖျဲသီးတွေများတာတိတ်ယုံဖို့ခမ်းပါတယ်လက်ရှိကျမတို့ကနိုင်ငံမှာနိုင်ငံတော်ဆင့်လက်ရှိနာဆာကအင်ဆောင်အစိုးရဖွဲ့တဲ့မှာလက်ရှိကျမတို့နာဆာကအစိုးရရဲ့စီမံအုပ်ချုပ်မှုရန်တရားထဲမှာနိုင်ငံတော်အဆင့်ဖျဲသီးကြီးရှိနေပါတယ်နိုင်ငံတော်ဆင့်ဖျဲသီးရှိလို့ပဲလက်ရှိတချို့ကလွိုင်းကော်သွားတဲ့ခီးစဉ်လွိုင်းကော်ဆိုရင်ကျမအမတ်မမအောင်ဆိုရင်လွိုင်းကော်မှာဒါကဆာရှိနော်တောင်ကြီးကိုသွားတယ်တောင်ကြီးဆိုလို့ရှိရင်အရှိပိုင်တိုင်းစစ်ဌာနတို့ရှိရဲ့ရပါခအဲ့ဒီခီးစဉ်တွေမှာဒီ UI မှတ်တမ်းတွေပေါက်လာပါတယ်တက်ချုပ်ခီးစဉ်နိုင်ငံတော်ဆင့်စစ်စင်ရေးတွေဆွေးနွေးတဲ့အခါမှာအစည်းအဝေးမှတ်တမ်းပုံကိုလျှို့ဝှက်တဲ့ပုံတွေထွက်လာတယ်အားလုံးသိပြီးဖြစ်ပါလိမ့်မယ်အဲ့ဒီမှာရန်နိုင်မင်းစစ်စင်ရေးဆိုပြီးတော့နောက်မှာစစ်စင်ရေးအမည်နဲ့ထွက်လာတယ်ဆိုလိုချင်တာကနိုင်ငံတော်အဆင့်နဲ့မှာဖျဲသီးရှိနေတယ်ဆိုတဲ့သဘောသာဖြစ်ပါတယ်ဒီလိုအယောင်ဆောင်တွေကဒေါ်စုကြည်စိုးကလည်းထက်မှာနိုင်ငံသားကြံပေးဆိုပြီးတော့နိုင်ငံသားသားတချို့တွေကိုကျမတို့နိုင်ငံတော်အတွင်းစီတွေကိုကျမတို့နိုင်ငံတော်အဆင့်ကျမတို့နိုင်ငံတော်ထိတဲ့လျှို့ဝှက်ချက်တွေပေါက်ကြအောင်နိုင်ငံသားတွေခေါ်ပြီးငားရမ်းခဲ့တယ်။ငားပြီးတော့ကျမတို့နိုင်ငံနဲ့အချုပ်ချာအာဏာကိုနိုင်ငံသားသားအကြံပေးဆိုပြီးလူ60ရဲ့လက်ထဲကိုဒေါ်စုကြည်ကအပ်ခဲ့တယ်။နိုင်ငံကိုတဆင့်ပြန်ပြီးရောင်းစားတာ။လူတို့ကအနန္ဒီနဲ့ဒေါ်ငဆန်းစုကြည်ကိုယုံကြည်လို့မဲပေးရွေးချယ်လိုက်တယ်။အဲ့ဒီတည်းလူတို့ရဲ့ယုံကြည်မှုလူတို့ပေးလိုက်တဲ့အာဏာကို popular sovereignty လို့ခေါ်တယ်။ popular sovereignty ရ social contract အနေနဲ့ဒေါ်ငဆန်းစုကြည်ကအဲ့ဒီအာဏာကိုရခဲ့တယ်။ဒါတွေအတွက် popular sovereignty လူတို့ကရွေးချယ်ဝင်ရတယ်အစိုးရတရားကိုတင်မြှောက်လိုက်တယ်။အဲ့ဒီအာဏာကိုဒေါ်ငဆန်းစုကြည်နဲ့တော် NLD ပါလိရတယ် social contract သို့တော့လူတို့ကသူ့ကိုပေးလိုက်တဲ့အာဏာကိုနိုင်ငံသားသားအကြံပေးဆိုပြီးလူ60လက်ထက်ကိုထပ်ပြီးတော့ပြန်ပြီးလွှဲခဲ့တယ်။အဲ့ဒါကြောင့်ပဲလက်ရှိမှာရှောင်းတာနဲ့အပါဝင်နိုင်ငံသားသားအကြံပေးတဲ့ရှိုးတွေရဲ့လက်ချက်နဲ့ကျမတို့နိုင်ငံရဲ့ရှိသမျှ
No, Nangano, Jimmy, the Alu Nibago, Peso Kanya, Pete, Solo Janaga, Nangano, Saint Pierre di Sura, Yelata, Rosu, Yugo, and Pierre di Pieke de Casaro, Leshima, Leve, Nangano, Saint Pierre di Shinilu, not the Rango Dwyer keys and down the Dwyer keys and my Liu, Madani, Siwi, Madani, Baudara, Piabare, Soroga, they don't matu, they be your tools and the case of Mohu, your Mapiabare. Narukuba. ไอ้สิไอ้สิสรุปกินนี่พี่ชากะเราช่วยซวยอ่ะสรุปแล้วตรุอ่ะเนี่ยตรุไผ่ได้อภิเษกดูอย่างละเสร็จไม่เปียวตลอดไอ้อภิเษกอ่ะบาทุบเปลี่ยนเลยสรุปแกอภิเษกเนี่ยมาเนี่ยเสร็จแต่ก็ลีจองอ่ะนี่ปุ้งเจนนี่ได้ด้วยเนี่ยมาเสร็จแต่กูเสียอ่ะสรุปหมู่เนี่ยเนาะอาเซียนรู้อุยอบาตะมะกาโดกะบากุลาตะมะกาโดกะเนี่ยมาเสร็จแต่กูเยยอยู่ไปบาจนเราดาวสุบาเลยจนเราอะตนาขันษาไปปูเลย ปรมาโลပြောတာကမြေကျန်ရင်ရပြီခမားတို့ပဲမြေကျန်ရင်ရပြီဆိုလို့မြေပဲကြောင်လုတ်ပြီးတော့လေမြေကျန်ရင်ရပြီပြောတဲ့အတွက်မြေကျန်အောင်လုတ်ပြီးတော့လေစစ်တပ်ကလူမျိုးတုံးတတ်ဖြတ်တယ်စစ်တပ်ကအနိုင်ကျင့်တယ်ဆိုပြီးလက်ရှိနိုင်ငံတကာကိုသွားပြီးအတနာခံနေကြတယ်ဆိုတော့ခမားတို့ကဘာဖြစ်ချင်ရလဲ Oh,